ကိုင်းတိုင်းဒေသကြီးရွှေဘိုခရိုင်ပြည်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနကွန်မြူနတီစင်တာခမ္မမှယနေ့နေ့နဲ့ဆက်တနားရီအချိန်ကအပူရန်ကာကွယ်ရေးအသိပညာပေးတော်ရှုစုနေဝဲပြည်လုံးဆောင်ရွက်ခဲ့ကြောင်းသိရှိရပါတယ်။အဆိုပါတော်ရှုစုနေဝဲတွင်ခရိုင်ပြည်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနမှတော်ခိုင်ဝေလွင်နှင့်တော်ခေရိုးမှအပူဆက်ခြင်းရဲ့လက္ခဏာ ပြင်းထန်တဲ့အပူဆက်ခြင်းအပူဆက်ခြင်းကအသက်အန္တရာယ်ကိုထိခိုက်စေနိုင်ပါသလားအပူဆက်ခြင်းရဲ့လက္ခဏာပြင်းထန်တဲ့အပူဆက်ခြင်းအပူဆက်ခြင်းကအသက်အန္တရာယ်ကိုထိခိုက်စေနိုင်ပါသလားဒီကလာပါရှင်ကျမတို့ရှင်ဘုရားရဲ့ပြန်တိုင်းတဲ့ပြည်သူဆက်ဆံရေးဦးစီးဌာနအနေဖြင့်ပြည်သူများပြည်ညာရရှိဖို့အတွက်အွန်လိုင်းမှာတက်ဆင့်အသိပညာပေးနှုန်းသက်ရှင်များကိုတောင်းရနေရရှိပါတယ်ရှင် အပူရန်အနည်းငယ်ကံွယ်ရေးအသိပညာပေးတော်ရှင်ကိုကျွန်မတော့ခိုင်ဝင်နေကျွန်မတော့ခေရုံးမှာဆွေးနွေးဆောင်ရွက်သွားမှာဖြစ်ပါတယ်ရှင်ဒီနေ့မှာတော့ပြည်သူတွေခံစားနေရတဲ့အပူရန်အနည်းနဲ့ပတ်သက်တဲ့အပူရှက်တာရဲ့လက္ခဏာတွေကိုသိရှိကြပါတယ်ကျွန်မတို့ရေဟုတ်ကဲ့ပါရှင်အပူရှက်တာရဲ့လက္ခဏာလေးတွေကတော့ကိုယ်ပူချိန်တရလေးတူပြီးဖြစ်နိုင်တတ်တာပါပဲနောက်ထပ်စိတ်မှုမမှန်ရင်စကားသ
ဆက်လာပြီးတော့ပြင်ထန်တဲ့အပူချက်ချင်းဆိုတာဘာလို့ဆိုလိုတာလဲဆိုတော့ကိုလည်းပြပြပေးစီလိုပါတယ်။ဟုတ်ကဲ့ပါ။ပြင်ထန်တဲ့အပူချက်ချင်းဆိုတာကိုယ်လုံးနဲ့ပတ်ဝန်းကျင်မှာကျရှိထူးထူးလိုက်လို့ကုခနာပူချိန်မှာအလုံးအကျုံလိုက်တက်လာတဲ့ချီဒီကိုဆိုလိုပါတယ်။ဆောင်းနာကပြတော်လည်းပြောတော့နော်။အပူချိန်ပြရလေဒီဖြားရိုက်တဲ့ရင်တော့အပူချက်တာဖြစ်နိုင်ပါတယ်။ဒီမှာလေးအပူချက်ချင်းကအ
ဟုတ်ရှင့်တဲ့သူရှေးဦးသနာပြုစုအမည်နဲ့ဘလို့ပြုစုရမလဲဆိုတာကိုရှင်းပြပေးပါအောင်ပါလေ။ဟုတ်ကဲ့ပါရှင်။ဟိုရှက်တာကရေပေါ်ချင်းနေဖြစ်ပါတယ်။ဆိုလိုတာကအချိန်မီစနစ်တကျကူးတိုင်ရဲ့တင်ရိုင်းနဲ့စင်ကြီးဖြစ်ပါတယ်။အဲ့ဒီတော့ကျမတို့အနေနဲ့ကူးတာမှုမရတဲ့စက်ကြာရှေးဦးပြုစုပေးဖို့အရေးကြီးပါတယ်ရှင်။ပထမဆုံးအချက်အနေနဲ့လူနာကိုအေးဒီအရေးရိုက်တဲ့နေရာကိုရွှေ
ဒီလိုလည်းလုံးလုံးမှာလူနာချင်းတွေမကောင်းဘူးဆိုရင်เนาะအရေးပေါ်ကူတောင်းထားနိုင်ရှိတဲ့စိတ်ရုံကိုတောင်းကြပဲတောင်းကောက်တာပြောချင်ပါတယ်။ရင်းကြိုင်းနေပြည်သူဆက်ဆံရေးဦးစီးဌာနအနေဖြင့်ပြည်သူများအသိပညာဘုဒ္ဓတော်ဝါဇေယံရွယ်ပြီးအွန်လိုင်းမှာတဆင့်အသိပညာပေးဆွေးနွေးပွဲများကိုစဉ်ဆက်မပြဲဆက်လက်ဆောင်ရွက်သွားမည်ဖြစ်ကြောင်းသိရှိရပါတယ်။